အားလုံးပဲမင်္ဂလာပါ။အော်တူကာချာမှာရဲမောင်စီစဉ်ကနေကြိုဆိုပါရစေ။အခုဒီတစ်ခေါက်ကကြတော့ဟိုကားရဲ့ rim side တွေပြီးတော့ tire side တွေက drift ဆွဲတဲ့အခါမှာဘယ်လို effect ဖြစ်လဲဆိုတာကိုပြောပြပါပါ။ကားဘင်းက drift ဆွဲတဲ့အခါမှာဟို maximum 20 side လောက်အထိတုံးကြအများပဲပေါ့နော် international မှာ။ဒါပေမဲ့ဒီမြန်မာနိုင်ငံမှာတော့18ကအများဆုံးပဲတွေ့ရတယ်။ဒီမှာရှိရဲ့ကားတော်တော်များများရော queen နဲ့မှာကြာလို့ရှိရင်ရှေ့ဘင်းကို section နောက်ဘင်းကို section နဲ့မောင်းကြရဲဘာလို့လဲဆိုတော့ဒီကကားတော်တော်များများက engine power နည်းပေါ့နော်ဟို engine power နည်းဆိုတခြားနိုင်ငံတွေနဲ့ရှင်လို့ရှိရင်အဲ့တော့ဟို section side နဲ့မောင်းလို့ရှိရင်ကားပို့ပြီးတော့လည်းလဲတယ်ခင်ရကလည်းပို့ပြီးတော့လွယ်တယ်အဲ့တော့တော်တော်များများရော section side ကို queen နဲ့မှာတုံးကြရဲအခုဗီဒီယိုကကြတော့18 site နဲ့မောင်းထားတဲ့ဗီဒီယိုပေါ့နော် 18 site နဲ့ပြောင်းပြီးတော့မောင်းမယ်ဆိုလို့ရှိရင်တော့ထင်းကနည်းနည်းလေးပို့ပြီးတော့ခတ်သွားမယ်ဒါပေမဲ့ကားပို့ပြီးတော့မြန်တယ်ပေါ့နော်အဲ့ဒါလည်းဗီဒီယိုထဲမှာကြည့်လို့ရတယ်ကျွန်တော်လည်းအရင်ကနောက်ကို section နဲ့ပဲထားပြီးတော့မောင်းတာပေါ့နော်ဒါပေမဲ့အခုနောက်ဆုံးပြိုင်ပွဲမှာတော့နောက်ဘက်ကို section နဲ့ထားပြီးမောင်းတယ်နောက်လည်းဆိုတော့ section ကနည်းနည်းပိုမြန်တော့ရှေ့ကားကိုပို့ပြီးတော့ကတ်လို့ရမယ်လို့ထင်လို့ပေါ့နော်ကျွန်တော်လည်းအရင်က section side နဲ့ပဲမောင်းတာပေါ့နော်ဒါပေမဲ့အခုတော့ section နဲ့ပြောင်းပြီးတော့မောင်းတယ်အဓိကဒီကလူတော်များများ sponsorship မရှိဘူးပေါ့နော် sponsorship မရှိတော့ဟို second side တာနဲ့ session side တာနဲ့ရှင်လိုက်လို့ရှင်ကြောက်ဈေးကတော်တော်ကွာရဲ့ဒီဆွဲအားကစားကလည်းတာအများကြီးကုန်တယ်တော်ကြောင်မလို့second side ကပို့ပြီးတော့ဒီမှာရွေးချယ်ကြတာပေါ့နော်များသောအားဖြင့်တော့ကျွန်တော်အပြင်မှာ practice တစ်ခါလေးလုပ်လို့ရှင်တော့ဟိုနောက်ကို second နဲ့ပဲထားမောင်းလာများရဲ့ဒါပေမဲ့ရှေ့လျှောက်ကွင်းထဲမှာ session နဲ့မောင်းအောင်ပါပါဒီနေ့ရောဒီလောက်ပါပဲ။နောက်တစ်ပတ်ဒီမှာလည်းထပ်ပြီးတော့ပို့ပြီးတော့မိုက်တဲ့အစီအစဉ်တွေတင်ဆက်ပေးပါပါဦးမယ်။